ကံကြီး92နှစ်ဥပုန်လေးအဖို့ဆန္လန်တီချင်းအငယ်1မှ9ခေါရဖျားကြီးကျေးစုတော်ကိုချီးမွမ်း၍အမြင့်ဆုံးသောဖျားကြီးနာမတော်ကိုထောမနာတည်ချင်းဆိုခြင်းဟံ၎င်းစောင်းနေတကွာကျိုးဆယ်ပင်ရှိသောတူရိယာတယောမိချောင်းတော်ကိုတီး၍ဂျူနာတော်နှင့်တစ္ဆာတော်ကိုနန်းနှင့်အချိန်ညအချိန်အစင်တိုင်းပြခြင်းဟံ၎င်းလျှောက်ပတ်ပြီးဟိ โอทารพะพญาอมุโดญญ์อาภิเษกอจโนกูวัญญ์เหมี่ยวเสดอมุทีภิวิเลดอနှိပြုပြင်းတော်မူသမြတ်တို့ကြောင့်ရှင်လန်းစွာတည်ခြင်းဆိုပါမည်โอทารพะพญาစီရင်တော်မူသောอมุโดသည်ကြီးมา၍အကြံစီတော်လဲအလွန်နှက်လှပါဤအငယ်6มา7ตริษันทโบရှိတော်သူမတိမိုက်တော်သူနားမလဲတော်อมุอยาหุมูกา မတရားသောသူတို့သည်မြဲ့ပင်ကဲ့သို့ပေါက်၍အာရမမှုကိုပြုသောသူတို့သည်ပွင့်လန်းကြသောအခါသာဝရပစ္စည်းချင်းတို့ရောက်ရသောအကြောင်းပေတည်းကိုရောမူကားအစင်မြကြီးမြတ်တော်မူသောသာဝရဘုရားဖြစ်တော်မူ၏။အိုးသာဝရဘုရားကိုရောဤရံသူတို့သည်ပစ္စည်းချင်းတို့ရောက်၍အာရမမှုကိုပြုသောသူအပေါင်းတို့သည်အရရွယ်ကြွေးကြလိမ့်မည်။အရှင်တို့ဤဂျိုကိုကား ကျံချိုကဲ့သို့ချီးမြှောက်၍အကျွန်ုပ်ကိုအသက်တော်စီနှင့်လိမ့်တော်မူလိမ့်မည်အကျွန်ုပ်ဤရံသူတို့ကိုအကျွန်ုပ်မျက်စိမြင်လျက်ရံဘဲပြုသောလူဆိုးတို့အကြောင်းကိုနားကြားလျက်အကျွန်ုပ်သည်အာရပါလိမ့်မည်အငရဆက်နှစ်မှဆက်ငါဖြောက်မတော်သူသည်စွန့်ပလွန်ပင်ကဲ့သို့ပွင့်လန်း၍လေပနုံတောင်ပေါ်မှ အာဂျစ်ပင်ကတူချီးပွားလေမီဟာရတ်ဖျားကြီးအင်ဒိုနိုင်းဆိုင်ပြိုးသောသူတို့သည်ငါတို့ဘုရားသခင်၏ဒရိုင်းတို့တွင်ပွင့်လန်းကြလေမီအသက်ကြီးသောကာလတွင်ပင်အသီးကို widetilde ကြွယ်ဝစိမ်းလန်းကြလေမီထိုတို့သောအဖျင်းငါဤကြောက်ဟာရတ်ဖျားကြီးဖြောင့်မတ်တော်မူ၍မတရားသောအမှုနှင့်ကင်းလွတ်တော်မူသည်ဟုထင်ရှားလေသည်တည်း kajian ko sa ne to ange ti ma nga thavara phya di so san ywe anu bo ne da sa sin do mu i thavara phya di tho do wusin ywe khon a ko ka ban si do mu i do phi ywe lokara di ma lo ma sha nai ao ti le shi i ko ro i plin di shi u so ma sat ywe di ba i ko ro di shi ka la ma sat ywe a sin mye phit do mu i o thavara phya mi to di tha ja ba i မြေတိုဒီဟုံးတန်ကိုပေးကြပါ၏မြေတိုဒီလှိုင်းတဘူခတ်ကြပါ၏ရေမြန်းဟုံးတန်နှင့်တကွာသမုတ်တေဟာလှိုင်းတဘူတို့သည်အာကြီးသည့်တည်းသာဝရဘုရားဒီမြင့်သောအယတ်၌တာ၍တကိုယ်ကြီးတော်မူ၏တက်တည်ခံတော်မူချက်တို့သည်အလုံးမြဲမြံကြပါ၏အိုးသာဝရဘုရားတန်ရှင်ချင်းပါရမီဒီအစင်မြဲအင်တော်ဤအတ္တရေဖြစ်ပါတည်း ခန္တီကိုးဆယ်လေးအငဲတင့်မှန်ခွန်းအပြစ်ကိုပေးပိုင်တော်မူသောဘုရားသခင်ထော်ရက်ဘုရားအပြစ်ကိုပေးပိုင်တော်မူသောဘုရားသခင်ယုံချီတော်ကိုလှွတ်တော်မူပါမြေကြီးသားတို့ကိုတရားဆုံးဖြတ်တော်မူသောအရှင်ထားတော်မူပါမာနကြီးသောသူတို့အာအချိုးအပြစ်ကိုဆက်ပေးတော်မူပါအိုးထော်ရက်ဘုရားမတရားသောသူတို့ဒီအပေမြတ်ကာလပတ်လုံးဝမ်းမြောက်ကြပါလိမ့်မည်နီအာရမအမှုကိုပြုတတ်မြတ်သောသူတို့ဒီစော်ကား၍ ကြန္နန္ဒောစကားကိုပြောလျှက်အဘေမြကလပလုံဝါချွာချပါလိမိနီအိုးထာဝရဖျားသူတို့ဒီကိုယ်တော်ဤလူတို့ကိုနှိမ့်စေ၍အမွေတော်ကိုနှင်းစေချပါ၏မုတ်ဆိုးမနှင့်ဧသည်ကို၎င်းမိဘမရှိသောသူငယ်ကို၎င်းတတ်ကြပါ၏တို့ရတွင်ထာဝရဖျားသည်မမည်ရာကုန်မျိုးဤဖျားသည်မမတ်တတ်ဟုဆိုကြပါ၏အငယ်ရှိမှာ71 ဒိဋ္ဌိံတဘောရှိတောတုတောနားလေကြလောလူမိုက်တို့အဘေကာဏမှပညာတိကိုရကြလိမ့်မည်နိနားကိုဆိုင်ထားတော်မူသောတူသည်မချရတောမျက်စီကိုဖန်ဆင်းတော်မူသောတူသည်မမြင်ရတောလူအမျိုးမျိုးတို့ကိုစုံမတော်မူသောတူသည်အပြစ်မပေးရတောလူတို့အားပညာတက်ကိုတွင်တင်တော်မူသောတူသည်ကိုယ်တိုင်ပညာတက်မရှိတောလူတို့၏အကြံစီသည်အချီးနှီးဖြစ်ကြောင်းကိုဒါဝရဖျားတည်တော်မူ၏ အငယ်၁၂နှစ်မှ25ဩတာရဗျာမတရားသောသူတို့အဖို့တွင်တူးစင်ခဒုက္ခနည်းရဲ့ကာလနှင့်လွချင်းချမ်းသာကိုပေးအပ်တော်ငါကိုတော်ဆုံးမ၍တရားတော်ကိုတွင်တင်တော်မူသောသူသည်မင်္ဂလာရှိပါ၏ဓာရဗျာသည်မိမိလူတို့ကိုမပယ်အမွေတို့ကိုဆွန့်ပစ်တော်မူတဖန်ဖြောက်မှတ်ခြင်းတရားဖြင့်၌စင်ဆုံးဖြတ်တော်မူ၍ ဘိုးဖြုံတော်သူအပေါင်းတို့သည်နောက်တော်တို့လိုက်ကြပါလိမ့်မည်။အငယ်ဆစ်ချုပ်မှာ23လူစုတို့ကိုစီးတား၍ငါ့ဘက်မှအဘေသူထမြည်နီမတရားသောသူတို့ကိုစီးတား၍ငါ့ဘက်မှအဘေသူနေမည်နီ။တော်ရဖျားသည်ငါ့ကိုမဆော့တော်မမှုလျင်ငါဝိယင်သည်စိတ်ညာရအရတ်၌မချာမမြင့်မီနေရာကြရလိမ့်မည်။ ငါချီချော်လေးရှိသည်ဟုအကျွန်ုပ်ဆိုသောအခါအိုထရရပြကိုရောဤဂုဏသည်အကျွန်ုပ်ကိုထောက်မပါ၏ကျွန်ုပ်ဤနှလုံးသားမှာစိတ်များပြသောအခါကိုရောဒီတသက်သာစီရောမှုသည့်ဖြင့်အကျွန်ုပ်ဤဝိညာဉ်သည်ရှင်လန်းပါ၏မတရားသောအချံကိုမိဤအခွင့်နှင့်ပြုစုတတ်သောအာဓမ္မယာစပလင်သည်ကိုရောနှင့်မိတ္တဟာယဖွဲ့ရပါမည်လို့ ပြောင်မသောသူ၏အတက်ကိုတက်ခြင်းကစီးဝေးကြပါ၏အပြစ်မရှိသောသူကိုတည်စေခြင်းကစည်ရင်ကြပါ၏သို့တော်လည်းသာဝရဘုရားဒီငါဤရဲတိုက်ဖြစ်တော်မူ၏ငါဤဘုရားသခင်ဒီငါခိုးလွန်ရာကြောက်ဖြစ်တော်မူ၏သူတို့အပြစ်ကိုသူတို့အပေါ်တို့ရောက်စေတော်မူမည်အာရမမှုကိုပြုစင်တွင်ပင်ပယ်ဖြတ်တော်မူမည်ငါတို့ဤဘုရားသခင်သာဝရဘုရားဒီသူတို့ကိုပယ်ဖြတ်တော်မူမည် ကံက e, ြီ wa, ue, း65အငယ်တင့်မှန်၅လာချထော်ရဖျားအားရွှေလန်းစွာတည်ခြင်းဆိုကြကုန်အံငါတို့သည်ကဲတင်ခြင်းတို့ရောက်ရကြောက်ကိုကျူးအေးကြကုန်အံကြီးစုတော်ကိုချီးမွမ်းလျက်ရှေ့တော်တို့ဝင်၍ဆံလန်းတည်ခြင်းကိုဆိုလျက်ကျူးအေးတော်အပံကိုပြုကြကုန်အံထော်ရဖျားသည်ကြီးမြတ်တော်ဖျားဖျားတကားတို့ထက်ကြီးမြတ်တော်ဘရင်ဖြစ်တော်မူ၏မြေကြီးနဲ့နဲ့ရအရတ်တို့သည်လက်တော်၌ရှိကြ၏ ောင်ထိတ်တို့ကိုလည်းပိုင်တော်မူ၏ပင်လဲကိုလည်းဖန်ဆီး၍ပိုင်တော်မူ၏ဂုံးကိုလည်းလက်တော်နှင့်ပြုပြင်တော်မူ၏အငြိမ့်ချုပ်မဆတ္တိလာဇာပြတ်ဝုတ်၍ဂိုးခွေကြကုံအံငါတို့ကိုဖန်ဆင်းတော်မူသောသာရဗျာဤရှေ့တော်၌ဒူးထောက်ကြကုံအံသာရဗျာဒီငါတို့၏ဘုရားဖြစ်တော်မူ၏ငါတို့သည်လည်းအထံတော်၌စက်စားတော်သူ လည်တော့အောင်နိုင်နေသောတူးစုဖြစ်ကြ၏ယင်းတွင်တင်တို့ဒီဗျာတိတော်အတန်ကိုချလျက်ခိုင်မာသောစိတ်နှလုံးမရှိကြနှင့်တင်တို့အဖမများသည့်အနှင့်၄၀ပတ်လုံးငါ့ကိုအနီးနီးဆောင်ဆန်း၍ငါဤအမှုတို့ကိုမြင်သောတော်တွင်ငါ့ကိုဆန့်ကျင်ပဲပြု၍ဆုံဆန်းရကာလ၌ရှိတခဲသူမရှိစေကြနှင့်ထိုလူမျိုးကိုငါရွှန်းသည်ဖြစ်၍သူတို့ဒီစိတ်တဘောပွားယွင်းတတ်သော လူမျိုးဖြစ်ကြဤငါဤအလေလံတို့ကိုနာမလေကြဟုငါဆိုရဤထို့ကြောင့်တို့သည်ငါဤချမ်းသာတည်းသို့မဝေရကြဟုအမျက်ထွက်၍ငါကျိန်ဆိုဤအကံကြီး60၆အငယ်1မှ6သာရဘပြားအားအတိတော်တီချင်းကိုဆိုကြလောမြေရှိသားပေါင်းတို့သာရဘပြားအားတီချင်းဆိုကြလော တော်ရပြာအန်တီဂျင်စို့၍နာမတော်ကိုကောင်းချီးပေးကြလောကဲတဲ့တော်မူခြင်းတရားကိုတနေ့ထက်တနေ့ညွှန်ကြားကြလောဘုံတော်ကိုဓမ္မမျိုးသားတို့၌၎င်းအံွယ်တော်အမှုတော်တို့ကိုခတ်သိန်းသောလူမျိုးတို့၌၎င်းပေါ်ပြကြလောတော်ရပြာသည်ကြီးမြတ်၍အလွန်ချီးမွမ်းပစ်တော်မူ၏ဘုရား၎င်းတို့ထက်ကြောက်ရွံ့ပွဲဖြစ်တော်မူ၏တပါမျိုးသားတို့၏ဖရာရှိသည်များတို့သည်အချင်းဤတက်တက်ဖြစ်ကြ၏ သာရပြာမူကမောကောင်းငင်ကိုဖန်ဆင်းတော်မူ၏ဘုံတကူအာ ణు ပေါ်တည်ရှိတော်၌ရှိ၏အစွမ်းတတ္တိနှင့်ဂုံထรีလေးတန်ရှင်းရာဌာနတော်၌ရှိ၏အငြေခုနေမဆက်သုံးလူအမျိုးမျိုးတို့သာရပြာသည်ဘုံတကူအစွမ်းတတ္တိရှိတော်မူသည်ဟုဝံခံကြလောရှိတော်မူသည်ဟုဝံခံကြလောသာရပြာ၏နာမတော်သည်ဘုံကြီးတော်မူသည်ဟုဝံခံကြလော ပူးသောတကကူဆောင်ခဲ့လျေတတိုင်းတော်သူဝင်ကြလောတန်ရှင်သောကြစားကိုဆင်၍တော်ရဖျားကိုကိုွယ်ကြလောမြေကြီးသားအပေါင်းတို့ရှေ့တော်၌ကြောက်ရွံ့ရင်ရှိကြလောတော်ရဖျားဆိုးဆံတော်မူသည့်အခှတပါမျိုးသားတို့တွင်ဟောပြကြလောလောကရတိမလုရှားနိုင်အောင်မြဲမြံစွာတီလိမ့်မည်လူများကိုဖြောက်မတ်စွာတရားစီရင်တော်မူလိမ့်မည် ကောင်းကင်သည်ဝ ẫ မြောက်ချင်ရှိစေမြေကြီးသည်လည်းရှင်လန်းချင်ရှိစေပင်လယ်နှင့်ပင်လယ်ကစားသည်အတန်ပလံကိုပြုစေလယ်ပြင်နှင့်လယ်ပြင်၌ရှိသည်မြတ်သည်လည်းဝ ẫ မြောက်စေထိုအခါတော၌ရှိသည်မြတ်သောအပင်တို့သည်ထာဝရဖျားရှိတော်တွင်ရှင်လန်းစွာတည်ခြင်းဆိုကြလိမ့်မည်အကြောင်းမူကားကိုရောသည်ကြွလာတော်မူ၏မြေကြီးသားတို့ကိုတရားစီရင်ခြင်းဟကြွလာတော်မူ၏ လောကတာတို့ကိုဖျောက်မချင်တရားနှင့်၎င်းလူများကိုတိဆာတော်နှင့်၎င်းစီရင်ဆုံးဖြတ်တော်မူလတံအခန်းကြီး98အငယ်1မှ9ဒေါရဘပြင်းသည်စိုးစံတော်မူဤမြေကြီးသည်ဝမ်းမြောက်၍ ကြုံများတို့သည်လဲရွှင်နှန်းကြစီမိုးတိမ်နှင့်မောင်မိုက်တို့သည်ဒါရဝဗျာဤပတ်ဝန်းကျင်တို့၌ရှိကြ၏တရားသဖြင့်စည်းရင်ချင်းဖြောက်မှစွာဆုံးဖြတ်ခြင်းသည်ပလင်တော်ဤတရားဖြစ်၏မိဒီရှိတော်၌တွား၍ရန်သူတို့ကိုအလက်လက်လောင်လေ၏ဖြစ်စေတော်သည်လောကဒတ်ကိုလင်းစေ၏မြေကြီးသည်မြည်၍တုန်လှုပ်၏ဒါရဝဗျာရှိမြေကြီးသည်ပင်လုံးကိုအဆိုးရတော်မူသောအရှင်ဤရှိတော်၌ တုံတို့သည်ဖျောင်းကဲ့သို့အယိဖြစ်ကြ၏ဖြုံမတော်မူခြင်းအကြောင်းကိုကောင်းကင်တို့သည်ထင်ရှားစွာပြရွေလူများအပေါင်းတို့သည်ဘုန်းတော်ကိုမြင်ကြ၏ရုတ်တုဆင်းတုကိုဝတ်ပြုတော်သူအချင်းဤတတ်တတ်သောအရာ၌ဝါချွာတော်သူအပေါင်းတို့သည်အရှက်ခွဲခြင်းရှိကြစေဘုရားအပေါင်းတို့ဒါရဘုရားကိုပြက်ကိုဂုခွေကြလောအငယ်၈မှ၁၂ โอထာဝရပြည်ကိုရိုဒီတရားစီရင်တော်မူချက်တူအကြောင်းကြောင့်ဇီအုံမျိုးတီကြား၍ရွှယ်လန်းပါ၏၊ယူဒာဒ ్రో တမိတို့လည်းဝမ်းမြောက်ကြပါ၏။ ఓ ထာဝရဖျားကိုရိုဒီမြေကြီးသားအပေါင်းတို့ထက်ကြီးမြတ်တော်မူ၏။ဘုရားတကားတို့ထက်အလွန်ကြီးမြတ်ခြင်းရှိတော်မူ၏။ထာဝရဖျားကိုချစ်တော်သူတို့မကောင်းသောအမှုကိုယွန်ရှာကြလော။ကိုရိုဤတန်ရှင်းသူတို့၏အသက်ဝိညာဉ်ကိုစောင့်မတော်မူ၍ မတရားသောသူဤလက်မှလဲကယ်နှုတ်တော်မူ၏အလင်းဒီတရားသောသူအဖို့ဝမ်းမြောက်ခြင်းဒီတဘောဖြောင့်သောသူတို့အဖို့ပြူးကျဲလျက်ရှိ၏ဖြောင့်မတ်သောသူတို့ထာဝရဘုရားကအမိပြု၍ဝမ်းမြောက်ကြလောတန်ရှင်သောနာမတော်ကိုချီးမွမ်းကြလောအက ഞ്ഞി ကုဇနဲ့ရှိအငရတ္ထမငါထာဝရဘုရားအတိတ်တော်တီချင်းကိုဆိုကြလော အံွယ်သောအမှုတို့ကိုပြုတော်မူပြီးလက်ရလက်တော်နှင့်တန်ရှင်းသောလက်ရုံးတော်သည်ကိုရော့အဖုကဲတင်ခြင်းအမှုကိုပြုလေပြီးဒါဝဒဖျံသည်ကဲတင်တော်မူခြင်းကြီးစုကိုထင်ရှားစေ၍ဖြောင်းမတော်မူခြင်းတရားကိုလည်းတပားမျိုးသားတို့အားပေါ်ပြတော်မူပြီးဤတွေလာအမျိုးသားတို့၌ဂျူနာတော်နှင့်တစ္ဆာတော်ကိုအောက်မေ့တော်မူပြီးငါတို့ဖျားသခင်ဤကဲတင်တော်မူခြင်းကြီးစုကို မြေကြီးဆုံးအပေါင်းတို့သည်မြင်ရကြပြီးမြေကြီးသားပေါင်းတို့သာရဗျာအားကြွေးကြော်ကြလော့အတံပလံကိုပြွ့၍ရွှင်လန်းစွာတည်ခြင်းဆိုကြလော့စောင်းတိ၍သာရဗျာအားတည်ခြင်းဆိုကြလော့စောင်းတိ၍တူရိယာတံကိုပြွ့ကြလော့အငြိမ့်ချုပ်မှကိုတဘိုးနှဲခရာကိုမှု့၍ရှင်မင်းဒီဟုသောသာရဗျာရှိတော်၌ကြွေးကြော်ကြလော့သာရဗျာရှိတော်၌ ပင်လယ်နှင့်ပင်လယ်တစား ದಿ အတံပလံကိုပြုစေ။လောကဓာတ်နှင့်လောကသားတို့သည်ထိုဤတူမြစ်တို့သည်လက်ခုပ်ကြီး၍တောင်ရှိသည်။တို့သည်လည်းရှင်လန်းကြစေ။အသောမူကားမြေကြီးသားတို့ကိုတရားစီရင်ခြင်းငှာကြွလာတော်မူ၏။လောကသားတို့ကိုဖြောက်မတ်စွာစီရင်၍လူများကိုဟောက်မှန်ခြင်းတရားတိုင်းစီရင်ဆုံးဖြတ်တော်မူတတ်။ ကံကြီး96ငွေတင့်မှန်၅ဒါဝရဖျံသည်စိုးစံတော်မူ၏လူများတို့သည်တုန်လှုပ်ရှင်ရှိကြစေခေရုဘိံတွင်ကျင်းဝတ်တော်မူ၏မြေကြီးသည်လှုပ်ရှားခြင်းရှိစေဒါဝရဖျံသည်ဇီးအောင်တော်မှကြီးမြတ်တော်မူ၏လူများအပေါင်းတို့ထက်ကြီးမြောက်ခြင်းရှိတော်မူ၏ကြီးမြတ်၍ကြောက်ရွံ့ပွေသောနာမတော်ကိုချီးမွမ်းကြစေအကြောင်းမူကားနာမတော်သည်တန်ရှင်းခြင်းရှိသည်တည်း တရားကိုနှစ်သက်သောရှင်မြည်ဤတကူတော်ကိုချီးမွမ်းကြစီကိုတော်သည်မှန်သောစီရင်ခြင်းကိုတည်စေတော်မူ၏ရကုတ်အမျိုး၌တရားသည်ဖြင့်ပြည့်၍ဖြောင့်မစွာဆုံးဖြတ်တော်မူ၏ငါတို့ဘုရားသခင်တော်ရဘုရားကိုချီးမြှောက်ကြလော့ခြေတော်တင်ရန်ခုံအောက်၌ပြတ်ဖို့ကိုးခွေကြလော့အကြောင်းမူကားကိုတော်သည်တန်ရှင်းတော်မူသည်တည်းအင်္ဂလိပ်ချုပ်မှာကိုယေဘရဟိမောရှီနီအာယုံ နာမロゴပထနာပြုတော်တူရှမွေလာဤသူတို့သည်သာရပ္ပယကိုပထနာပြုပြေကိုရောဒီထူးတော်မူဤသူတို့အာမိုးတိန်တိုင်တဲကမိမ့်တော်မူဤသူတို့ဒီလဲတက်သေးခံတော်မူချက်မြားကိုလကောင်စီရင်ထုံးဖွဲ့တော်မူချက်မြားကိုလကောင်ဆောက်ရှောက်ကြဤအရှင်တို့ဤဖျားသခင်သာရပ္ပယကိုရောဒီသူတို့ကိုထူးတော်မူဤသူတို့အမှုအကြောင်းအပြစ်ပေးတော်လဲ သူတို့ကိုတီးခံသောဖရာဖြစ်တော်မူ၏ငါတို့ဤဖရာသခင်သရဖရာကိုချီးမြှောက်ကြလောတန်신သောတောင်းတော်မှပြောက်ဟုကူးခွေကြလောအကြောင်းမူကားငါတို့ဤဖရာသခင်သရဖရာသည်တန်신တော်မူသည်တည်းဆလင်ချန်ခိုင်းတရားအငယ်၁မှ9 မြေကြီးသာပေါင်းတို့သာရဘရားအကျွေးကြဲ့လောသာရဘရားဤအမှုတော်ကိုဝမ်းမြောက်စွာဆောင်ရွက်ကြလောရွှင်လန်းစွာတီးခြင်းဆိုလျက်အထံတော်တို့ဝင်ကြလောသာရဘရားဤဘုရားသခင်ဖြစ်တော်မူသည်ဟုတိမ့်မှတ်ကြလောသာရဘရားဤငါတို့ကိုဖန်ဆင်းတော်မူ၍ငါတို့ဤအရှင်ဖြစ်တော်မူဤငါတို့သည်လေသာရဘရားဤလူဖြစ်ကြ၏အထံတော်၌ကြဆားသော တူးစုလေဖြစ်ကြဤခြေစုတော်ချီးပါတီဟုဝန်ခံလေတကားတော်တို့ကို၎င်းဂုံတော်ကိုချီးမွမ်းလျက်တတိုင်းတော်တို့ကို၎င်းဝင့်ကြလောခြေစုတော်ကိုချီးမွမ်း၍နာမတော်ကိုကောင်းချီးပေးကြလောအကျော်မှုကထောက်ရက်ဖျားတီကောင်းမြတ်တော်မူ၏ဂ ्यु နာတော်ဒီအစင်မြဲရှိဝေတစ္ဆာတော်ဒီကာလအဆက်ဆက်တီလီတည်း သလန်ချံခੰကြီးတရားနှင့်တငယ်တမ6ငါသည်တနာဆိုမဲ့ခြင်းတရားသဖြင့်စီရင်ခြင်းကိုအကြောင်းပြု၍ဒီချင်းဆိုပါမည်။အိုသဗ္ဗရဗျာရှေ့တော်၌ဒီချင်းဆိုပါမည်။စုံလင်သောတရားအတိုင်းပညာတရိနှင့်ကျင့်ပါမည်။ကိုတော်သည်အကျွန်ုပ်စီတို့အဘေကာလမှကြွလာတော်မူမည်နီ။ကိုယ်အိမ်တွင်တန်ရှင်းသောစိတ်အနေလုံးနှင့်ကျင့်ပါမည်။ အဒမအမှုရာကိုမြဲ့မောက်မပြုတ်ပါလံရွယ်သောသူဤအမှုကိုရွှင်ရှားသည်ဖြစ်၍ငာ၌မမီမကက်ရာသဘောကောက်သောသူသည်ငှာထံမှထွက်သွားရမည်မကောင်းသောသူနှင့်ငာမပောင်းဖို့မိမိအင်းဒီချင်းဤအသူ၏ကိုတိတ်ဆိတ်စွာဖျက်သောသူကိုငာပယ်ဖျက်မည်မျက်နာထုံလို့၍စိတ်မြင့်သောသူကိုတီးမခံတစ္ဆာရှိသောပြိဓာတို့သည် ငါထမာနေမိအကြောင်းသူတို့ကိုငါကြိရှိမိစုံလင်သောတရား၌ကျင်လည်သောသူသည်ငါ၏အမှုကိုဆောင်ရွက်ရမည်။ငယ်ခုံးမရှစ်လှဲဆန်းတတ်သောသူမူကားငါ့အိမ်၌မနေရ၊မှုတာဇကားကိုပြောတတ်သောသူသည်လည်းငါ့မျက်မှောက်၌အခွင့်မရှိရ။သိုးတော်မှုကိုပြုသောသူအပေါင်းတို့ကိုသာရတ်ဖျားဤမြို့တော်မှပယ်ဖြတ်မည်အကြောင်း မတရားသောပ <laughs> ြိတာရှိသည်များတို့ကိုစောစောဖြစ်စည်းလီအံ့တည်းခံ ਜੀ တ ्याने နှင့်စေရသောသူသည်ညိုးငယ်သောစိတ်ဖြင့်သာဝရພະພ ья ရှိတော်၌ညီတွမ်းမိတမ်း၍ပြုသောပဋ္ဌနာအငယ်တင့်မှဆတ္တေ ఓ သာဝရພະအကျွန်ုပ်၏ပဋ္ဌနာကိုနားထောင်တော်မူပါအကျွန်ုပ်ဩ හෙ ချင်းအတန်တည်းရှိတော်သို့ရောက်ပါစေသော ရေရောက်တီကာလ၌မျက်နာတော်ကိုအကျွန်ုပ်မှလွှဲတော်မူပါနှင့်အကျွန်ုပ်ခေါ်သောအခါနားထောင်တော်မူပါအလျင်မြန်ထူတော်မူပါအကြောင်းမူကားအကျွန်ုပ်ဤနေ့ရက်ကာလသည်မိဂူခဲ့သို့ကုန်တတ်ပါ၏အကျွန်ုပ်ဤအယိုးတော်သည်မိချေးခဲ့သို့ကျွမ်းကြပါ၏အကျွန်ုပ်ဤနှလုံးသည်မျက်ပင်ခဲ့သို့အထီးအခိုက်ခံရ၍ညှိုးနွမ်းလျက်ရှိပါ၏ အစာစားခြင်းကိစ္စကိုပင်မလျော့တတ်ပါ၏။ကိုင်းကြီးတွားခြင်းအတန်အချို့အကျွန်ုပ်၏အရိုးတို့သည်အည်နှင့်ကက်လျက်ရှိကြပါ၏။အကျွန်ုပ်သည်လွင်ပြင်၌နေသောဝံပုက္ကော၎င်း၊တော၌နေသောဇီးကွက်ကဲ့သို့၎င်းဖြစ်ပါ၏။အကျွန်ုပ်သည်အိမ်မိုးပေါ်မှတကောင်ကြီးနေရသောငှက်ကဲ့သို့ဖြစ်၍စောင်းလျက်နေပါ၏။အကျွန်ုပ်ရန်သူတို့သည်တစ်နေ့လုံးကဲ့ရကြပါ၏။ အကျွန်ုပ်တစ်ဖက်၌စော်ကားတော်သူတို့သည်အကျွန်ုပ်ကိုပုံခိုင်း၍ကြင်ဆူတက်ကြပါ၏စိတ်တော်မပြအမျက်ထွက်တော်မူသောကြောင့်အကျွန်ုပ်သည်ပြာကိုမုံ့ကဲ့သို့စားရပါ၏တောက်တော်အခါလေမြည့်ရရော၍တောက်ရပါ၏ကိုတော်သည်အကျွန်ုပ်ကိုချီးမြှောက်ကြီးမှအောက်သို့ချတော်မူပြီအကျွန်ုပ်၏နှည့်ရသူသည်ရှေလျားတော်အယိတ်ကဲ့သို့ဖြစ်၍မြဲ့ပင်ကဲ့သို့အလွန်ညှိုးနှွမ်းပါ၏ အငယ်ဆနစ်မှ၂ဆနစ်နိုးထတော်ရဖျာကိုရိုဒီနေဆထတော်ရဖြစ်တော်မူ၏နာမရိုဒီကာလအစဉ်ဆက်တီးပါ၏ထားတော်မူပါဇီးအုံမျိုးကိုတနာတော်မူပါဇီးအုံမျိုးကိုကဲမတနာရသောအချိန်ချင်းချက်တော်မူသောအချိန်ရောက်ပါပြီကိုရိုဤကြွတော်ဒီထူမျိုးဤကြောက်ခဲတို့ကိုပင်နှစ်သိဲ့၍ဒူဤမြေမှုန့်ကိုပင်စုံမဲ့ကြပါ၏ တဘောင်မြူတာလူတီ vartheta ဖျားဤနာမတော်ကို၎င်းလောကီရှင်ဘီအပေါင်းတို့သည်ဘုံတော်ကို၎င်းကြောက်ရွံ့ကြပါလိမ့်မည် vartheta ဖျားသည်ဤအို့မြို့ကိုတီထောင်၍ဘုံတော်နှင့်တကွထင်ရှားတော်မူလိမ့်မည်ကိုးွေရာမိဲ့တော်တို့တို့ဆူတောင်းခြင်းအကြောင်းကိုမထီမိဲ့မင်မပြုတို့ဤပတ္ထနာကိုမှတ်တော်မူလိမ့်မည်ထိုအကြောင်းအရာကိုနောက်ဖြစ်လက်တန်တော်လူမျိုးအဖို့ရေးမှတ်ရမည် ပြုတ်ပြင်းတော်မူလတ္တံသောလူတို့သည်ထာဝရဘုရားကိုချီးမွမ်းကြလိမ့်မည်ချုပ်ထားသောသူ၏ညှိုးသွမ်းကိုနှောင်းထောင်ခြင်းခံ၎င်းတေရမည်သူတို့ကိုလှှဲ့ခြင်းခံ၎င်းအတိုင်းတိုင်းအပြီပြီသောလူမျိုးတို့သည်ထာဝရဘုရား၏ဝတ်ကိုပြုလေစုဝေးကြသောအခါဇီအုန်တောင်ပေါ်ယေရုရှလင်မြို့၌ထာဝရဘုရား၏နာမတော်နှင့်ဂုဏ်ကျေးဇူးတော်ကိုထင်ရှားစေခြင်းခံ၎င်းတန်ရှင်းရာဌာနတော်အထွတ်ကား ငုံချီတော်မူ၍ကောင်းခင်ဘောကသာရဖျားဒီမြေချီကိုရှုမှတ်တော်မူ၏အငယ်23မှ28လန်ခီ၌ငါဤအစွမ်းကိုရော့စေခြင်းခံ၎င်းငါဤနိရေကာလကိုတိုးစေခြင်းခံ၎င်းပြုတော်မူသောအခါငါလျှောက်တော်အချက်ဟုမူကားအိုအကျွန်ုပ်၏ဖျားအကျွန်ုပ်ကိုအသက်ပြိုဆင်းပင်ပေရှင်းတော်မူမူပါနှင့် ကိုယ်တော်ဤနှစ်တို့သည်ကာလအဆင်အဆက်မြဲကြပါ၏ကိုတော်သည်ရှေးဥစွာ၌မြီးချီကိုတီးတော်မူပြီမိုးကောင်းကင်သည်လဲလက်တော်နှင့်ဖန်စင်းသောအရာဖြစ်ပါ၏ထိုယာတို့သည်ပျက်စီးခြင်းသို့ရောက်တော်လဲကိုတော်သည်အမြဲတီးတော်မူ၏ထိုယာရှိသမျှတို့သည်အဝုတ်ကဲ့သို့ဟောင်းနွမ်းခြင်းသို့ရောက်၍ကိုတော်သည်ဘုလုံကိုလဲသကဲ့သို့လဲတော်မူသည်။ဖြင့်ပြောင်းလဲခြင်းရှိကြတော်လဲ ကိုယ်တော်ဒီပြောင်းလဲတော်မူပါအသက်တော်လဲမကုန်မဆုံးရပါကိုရောဂျုံတို့ဤတမ်းကြီးတို့ဒီဒီ၍အမျိုးအနွယ်ဒီလဲရှေ့တော်၌မြဲမြံပါလိမ့်မည်ခ1.2.3အငဲတင့်မှန်ငာအိုးငှာဝိညာဉ်ထော်ရက်ဖျက်ဟုကောင်းချီးပေးလောငါ၏အဲထဲမှရှိသည်ပြတ်တို့တန်ရှင်သောနာမတော်ကိုကောင်းချီးပေးကြလော โอငါဝိညာဉ်သော်ရဘဖြောင့်ကိုကောင်းချီးပေးလေ य य ာဂျေဆုတို့အပေါင်းကိုမမေ့လျော့နှင့်တည်အပြည့်အလုံးစုံတို့ကိုဖြည့်လွတ်၍တည်အနာရောဂါရှိသမျှတို့ကိုလည်းပျောက်စေတော်မူ၏တည်အသက်ကိုပြည့်စုံခြင်းတည်းကရွှေ့၍ဂျေဆုတို့ဂုဏ်တော်များနှင့်တည်ကောင်းကိုပတ်ရစ်တော်မူ၏သင်တို့အသက်ကြီးစဉ်ကောင်းသောအရာနှင့်ရောက်ရဲစေတော်မူသည်။ဖြင့်တည်ရွယ်သည့်ရွှေလင်းတည်း၏အရွယ်ကဲ့သို့ ပြုပြင်းချင်းရှိဤအငယ်ချုပ်မှာဆက်ရှိသာဝရဖျာဒီညင်းစေချင်းကိုခိုင်ရတမြတ်တော်သူတို့အဖို့တရားပြည့်၍စည်ရင်သုံးဖြတ်တော်မူဤဘာသာဓလိတော်သူကိုမောရှိ၌၎င်းစည်ရင်တော်မူသောအမှုရာတို့ကိုဤတွေ့လန်းအမျိုးသားတို့၌၎င်းပြတော်မူကြီးသာဝရဖျာဒီတနာတတ်တော်သဘောကြီးစုပြည့်တတ်တော်သဘောဆိတ်ရှိ၍ ကုဏ္ဏကျော်ဝတ္တသောတပေါ်ရှိတော်မူ၏အစင်မပြတ်အပြစ်တင်တော်မူသည်မဟုတ်အကျိုးကိုအမြဲထားတော်မူသည်မဟုတ်ငါတို့ပြမှားခြင်းနဲ့လျှောက်ငါတို့၌ပြုတော်မမူတံ့ငါတို့၌ဒုစရေရှိသည့်အတိုင်းအပြစ်ကိုပြုတော်မမူတံ့မြေကြီးပေါ်တွင်ကောင်းကင်အမြင့်ရှိသည့်အတိုင်းဒါဝရဘုရားဗုជောက်ရွံ့တော်သူတို့၌ကုဏ္ဏတော်သည်အားကြီးပေ၏ အရှိအမြင့်စွန်းသည့်အနောက်မြင့်စွန်းနှင့်ဝေးသည့်တိုင်ငါတို့အဖြစ်များကိုငါတို့နှစ်ဝေးစီတော်မူ၏အဖသည်တားတို့ကိုတနန်းဆုံမဲ့သည့်နီးတူဒါဝရဖျားသည်ကြောင်းရတော်သူတို့ကိုတနန်းဆုံမဲ့တော်မူ၏အကြောင်းမူကားငါတို့ကိုယ်ခန္ဓာကိုတည်တော်မူ၏ငါတို့သည်မြေမှုဖြစ်ကြောင်းကိုအောင့်မေတော်မူ၏လူတို့၏နေ့ရက်ကာလသည်မျက်ပင်ကဲ့သို့ဖြစ်၏လူသည်လေပြင်း၌ရှိသောပန်းပွင့်ကဲ့သို့ပွင့်တတ်၏ လေဒီလွန်ทวลिंอปွင့်เปี่ยว၏သူ၏နောသည်နောက်တစ်ဖန်သူ့ကိုမတိညာသာဝရพระญาကြီးกุณณโรมูกาเจ้ายนต์တို့သူรู้อปอทุกกาลละอสินเศษเตยกดတ်ဤทิสสารတို့ကိုสร้าง၏ปัญญาတော်ทุกกูจင့်เจิงหาตริปิฎโตသူอีต้าเสียนมีเศษโตทีกุตลักเตียาโตเน่สังย่าจักဤ296มา22 သာရဗျာဒီပလင်တော်ကိုကောင်းကင်ဘုံ၌တည်တော်မူ၍အာနာတော်ဒီခပ်သိမ်းသောအရတ်တို့ကိုနှံ့ပြ၏။တကူကြီးဝေးနှုတ်ပတ်တော်အတံကိုနားထောင်လျက်အမိန်တော်အတိုင်းဆောင်ရွက်တော်ကောင်းကင်တမန်တော်တို့သာရဗျာကိုကောင်းချီးပေးကြလော။အလိုတော်တို့လိုက်တော်အမှုတော်ထံကောင်းကင်ဘုံချေအပေါင်းတို့သာရဗျာကိုကောင်းချီးပေးကြလော။နိုင်ငံတော်အရရတ်၌စည်ရင်ဖန်စင်းတော်ဘုဒ္ဓမြတ်တို့ ทารรถพญากูก้องฉีเปจะหลอโอง้าววิญญีทารรถพญากูก้องฉีเปหลอคันจีตยานะลีอิงเอติมังงาโอง้าววิญญีทารรถพญากูก้องฉีเปหลอเจรุอิพญาทขินทารรถพญาโกโรดีอลนฉีเมตตมุอิบ้งตโกอนุโบเนตะสาเสนรมุอิอวะเนฉုံตะเกตตุอะลินเนโกโรกู ချုံတော်မူထသောမိုးကောင်းကင်ကိုမြင်နေကြခဲ့သူကြက်တော်မူထသောနေတော်မူရန်အထက်ကမ်းအမြင့်ကိုရေ၌တည်တော်မူထသောမိုးတိမ်ရထားကိုစီး၍လေအတောင်တို့ဖြင့်ကြွတ်တောင်းတော်မူထသောမိမိတမန်တို့ကိုလေခဲ့တော်လည်းကောင်းမိမိအစေအပါတို့ကိုမိကျံခဲ့တော်လည်းကောင်းဖြစ်စေတော်မူထသောမြည်ကြီးအမြင့်ကိုကာလအစဉ်မဲမွှေ့မလွတ်စီခြင်းဟံ တီတော်မူသောဖရာပေဒီအငြှချုံမှကိုကိုရောဒီမြေကြီးကိုအုတ်နှင့်ဖုံးတဲ့ကဲ့သို့ပင်လယ်နှင့်ဖုံးတော်မူ၍ရေတို့သည်တောင်များအပေါ်မှရැံ့နေကြပါ၏တဖန်ဆုံးမတော်မူ၍သူတို့သည်ပြေးကြပါ၏မိုးချုံတော်မူတဲ့ကိုကြား၍အလင်းအမြင်ပြန်သွားကြပါ၏တောင်တို့သည်တက်လျက်ဈိုင်းတို့သည်ဆင်းလျက်သူတို့တို့ 괴칸တော်မူသော어얏도ယောက်잡아이.희로디변란으며지고멀런무시진가.머조야도내색고빠인차더무이.응애뜨세마 19. 타라피야디잿먀테도산이고흩더무으외.희디당도드윈실예.미트릿산봉도아따엿여도아큰고베이이.미얀도디응낵비야자이. ကျိုးရည်အနာမှာမိုးကောင်းကင်ငှဲ့တို့သည့်နေရာချွေတစ်ပင်အခက်လက်တို့တွင်ကျွေးကြချည်အထက်ခန်းတော်တွေကတောင်များကိုရေပီးတော်မူ၏စည်ရင်ပြုတ်ပြေတော်မူခြင်းအချို့ကြောင့်မြေကြီးသည်ရောက်ရဲလျက်ရှိ၏တရိတ်ဆံမှုမြက်ပင်ကို၎င်းလူသုံးမှုစပန်းပင်ကို၎င်းပေါက်စီတော်မူသည့်ပြင်မြေကြီး၎င်းမုံကိုထုတ်ဖော်တော်မူ၏ဇပည်သည်လည်းလူတို့ကိုရွှင်လန်းစေ၏ စီအံပြေလေသူတို့မျက်နှာကိုပြောင်စေတော်မူ၏မုန်ဒီလေသူတို့နှလုံးကိုထောက်မ၏ဒါဝရဖျားဤသစ်ပင်ဆိုင်တော်မူသောလေးပနုံအရစ်ပင်တို့သည်လေယုံရဲရဲရှိကြ၏ထိုအပင်တို့၌ငှက်တို့သည်အပိုက်လုတ်တတ်ကြ၏သီရှူးပင်တို့၌တော်ငန်းတို့သည်နေရာကျတတ်ကြ၏မြင့်သောတောင်တို့သည်တောဆိတ်များမှီကိုရာကြောက်တို့သည် ချပါယုံမြမိခူယံပြကြဤချိန်ချက်တော်အချိန်မူလကုဖန်စင်းတော်မူပြီးနေဒီလေမိမိဝဉာတော်အချိန်ကိုတည်၏အငဲနစေမတုံးစေကိုရိုဒီမောင်မိုက်ကိုစီရင်တော်မူ၍ညဖြစ်ပါ၏ထိုအချိန်၌ဒေါ်ဒရီဆန်အပေါင်းတို့သည်တွားလျက်ထွက်တတ်ကြပါ၏ရှင်တိပြုတို့သည်လူရချင်းအလုံးငါဟောက်၍ ရံသခင်ထံမှအစာကိုရှားကြပါ၏တဖန်နေထွက်ပြန်ရင်သူတို့ဒီဆုတ်တွား၍နေမြင်တွင်တို့၌အိမ်နေကြပါ၏လူဒီလဲလှုပ်ဆောင်မှုပြုမှုချင်းကညာဦးတိုင်အောင်ထွက်သွားပါ၏အိုးထားရဖျားကိုရ ोसी ပြုပြေတော်မူသောအရာတို့သည်အလွန်များပြားပါ၏ရှိရှိသမျှတို့ကိုပညာတော်အဖျင်ဖန်ဆင်းတော်မူ၏မြေကြီးဒီဘာနာတော်နှင့်ကြွယ်ဝပါ၏ မရွဲ့တွေ့နိုင်အောင်တွောတတောတရိษံအဆတ်ရှိသောတရိษံအကြီးငယ်အများတို့နေရာကြီးမားကျယ်ဝန်းသောတမုတ်တရားလည်းရှိပါသေး၏ထိုအရ၌သံဃာတို့သည်တွာလာကြပါ၏ထိုအရ၌ကွန်မြူစီချင်းကဖန်ဆင်းတော်မူသောငါးကြီးလဝိတန်ဒီလည်းရှိပါ၏ထိုတို့တို့တရိษံအပေါင်းတို့သည်အချင်းတန်လျင်အသာကြွေးတော်မူစီချင်းကကိုရော့ကိုမျှော်လင့်လျက်နေကြပါ၏ ကိုယ်ရချထားတော်မူသည့်အတိုင်းသူတို့သည်တင်းຢູ່ကြပါ၏လက်တော်ကိုဖြန့်တော်မူသောအခဖြင့်သူတို့သည်ကောင်းသောအရာနှင့်ရောက်ရဲကြပါ၏မျက်နာတော်ကိုလွှဲတော်မူလျှင်သူတို့သည်ပြင်းမှန်းကြပါ၏သူတို့အသက်ကိုရုပ်သိမ်းတော်မူလျှင်သူတို့သည်တေဝိမိမိတို့မြေမှုထဲသို့ပြန်သွားကြပါ၏တဖန်ဝိညာဉ်တော်ကိုမှု့၍သူတို့ကိုဖန်ဆင်းတော်မူသည်။ဤကြီးမျက်နာကိုအတ္တပြုပြင်တော်မူ၏ အင်္ဂိတုဒ္ဒေတမ35သာရဘုရား၏ဘုံတော်သည်နှိမ့်ဆအမြဲတည်းသာရဘုရားသည်မိမိအမှုတော်တို့တွင်ဝမ်းမြောက်တော်မူ၏မိကြီးကိုချီးชုတော်မူ၍သူသည်တုံ့လောက်တတ်၏တောင်းတို့ကိုတွောတော်မူ၍သူတို့သည်မိကိုယ်ထွက်တတ်ကြပါ၏ငါသည်အသက်ရှင်စဉ်သာရဘုရားကိုတည်ခြင်းဆိုမည်ငါဖြစ်တီကာလပတ်လုံးငါဤဘုရားသခင်ကိုသုံးမနာတည်ခြင်းဆိုမည် ငါဥဒံကျူးခြင်းအတန်တီးနှစ်သက်တော်မူပွဲဖြစ်၍ထာဝရဘုရား၌ငံရွှင်လန်းလိပြည့်မှားသောသူတို့ကူမြည်ချီမှတောက်တင်ပယ်ရှင်း၍မတရားသောသူတို့သည်နောက်တဖန်မဖြစ်ရချာအိုးငါဝင့်ညင်ထာဝရဘုရားကိုကောင်းချီးပေးလောဟာလေလုယား